မဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမကြီးယူဝနီခင်ဦးရေးသားထားတဲ့ရွှေအင်းလေးကိုသာချစ်ပါဆိုတဲ့ဇာတ်လမ်းလေးရဲ့ပထမပိုင်းပဲဖြစ်ပါတယ်။နားတော်တာဆင်ပြေးကြပါအောင်ရှင်။ရွှေအင်းလေးကိုသာချစ်ပါတောင်ကြီးဟိုတယ်တွင်ရေပူနှင့်ရေချိုးပြီးနင်းနုဖြူသည့်ဆွေတားအထူးအပြာရောင်ကလေးဝတ်ကာကရင်မော်တွင်ကျွတ်ကျွတ်ကလေးထိုင်၍ဖျားရှိခိုးပြီးသည့်အထိစပင်ကဝဲနှင့်ထမိန်တိုတိုပြင်ဝင်နေသောမမမြင်သည်မှန်ကြည့်ပြီးအလှပြင်၍မပြီးသေးမမမြင်မြမြန်လုံးမနှက်စာမြမြန်စားရအောင်မေအင်းလေးဖျားမှာနေပူနေဦးမေနှမောင်ရှင်ရွှဲနေတော့သပင်များကြောရင်ပြန်ဝဲလျက်ထမိန်မိုးပြာနုကိုခြေစစ်ဝဲ၍ဝတ်ထားသည်နုသည်လွယ်လွယ်လျက်အခန်းပြင်ထွက်ရန်ဟန်ပြင်းနေသည်တောနှင့်တောနှင့်နုရေမမမြင်ကကြောက်အောင်မေစားတော့ပြီးခြံထဲမှာပန်းတွေလိုက်ကြည့်ပြီးကြပြဆန်လိုက်အောင်နူဒီနနက်စာစားသည့်အခန်းထဲဝင်ခဲ့ရာနိုင်ငံသားများနှင့်တိုင်းရင်းသားများအပြည့်ပင်နူဒီနီးရခုံအလို့ရှိသည့်ဇပွဲ၌ဝင်ထိုင်လိုက်သည်အယံမြင့်မြင့်မျက်ခုံးနှက်နှက်မျက်လုံးမျက်ဖန်ကောင်းကောင်းအသားဖြူဖြူနှင့်လူရဲတဦးသည်နူနာမဝင်လာပြီးနူအနာမခုံအလို့သို့ဝင်မထိုင်ခင်ရင်ကျေးသောအမှုရာနှင့်ခေါင်းနှင်းငယ်ငုံ၍ပြုံပြီးနှုတ်ဆက်လိုက်သည်နူဒီဂျပန်ရုပ်ပေါက်သောလူရွယ်ကိုမပြုံးတပြုံးအမှုရာဖြင့်ပြုံးကထောပတ်ပပထုတ်ထားသောပမုတ်ကိုဓာနှင့်လှည့်ဖြန်နေသည်ကျွန်တော်နာမည်ကအောင်မြတ်ပါဘေကျင်ထိုင်ရင်စကားပြောလာသောလူရွယ်ကိုလူသည်မျက်တောင်ကော့ကော့ဖြင့်တစ်ချက်ဝင့်ကြည့်ကခေါင်းကိုငုပ်ထားလိုက်ပြီးရှင့်မြမလားကျမကဂျပန်မှတ်လို့လူကအံ့ဩသံဖြင့်ပြောလိုက်သဖြင့်ကိုအောင်မြတ်ကသဘောတကျနှင့်ရင်မောလိုက်သည်ဟုတ်ပါတယ်ကျွန်တော်ကမြန်မာလေးမြန်မာဂျပန်လေးဂျပန်မှာရှမ်းလေးရှမ်းမှာရှင်နူကစက္ကနေမော့အကြည့်လိုက်တွင်ခေါင်းပေါ်မှာတစ်ခွဖြူတပွင်းကအောက်သို့ပြုတ်ကျသွားရာကိုအောင်မြတ်ကလက်မြမြန်းနှင့်ကောက်ယူလိုက်တွင်လှမ်းကောက်နှင့်နှစ်ယောက်သားထိမိသောလက်များသည်အေးဆက်နေသောဆောင်းရံကြီးမှပင်ချိန်ဖိန်စွာပူးနွေးမိသွားကြသည် Sorry ကျွန်တော်ကလှရဲပန်းကလေးအောက်ကိုမကျစီခြင်းမူဟုတ်ကဲ့ကျေးဇူးတင်ပါတယ်နုနမေကနှင်းနုဖြူပါတယောက်နဲ့တယောက်ဗာစကားမှဆက်မပြောပြေမမမြင့်အခန်းထဲရောက်လာမှနုကကိုအောင်မြင့်နှင့်မိတ်ဆက်ပေးလိုက်သည်တောင်ကြီးဟိုတယ်အပြင်ဘက်တွင်ပန်းရံများတင်းထုံနေသောလေချိုအေးကိုရှူရှိုက်မိကြသည်တောင်ကြီးဟိုတယ်မှာအင်းလေးသွားရန်စီစဉ်ပေးသောကားပေါ်တွင်နိုင်ငံသားသားအချို့နုမမမြင့်ကိုအောင်မြင့်နှင့်အတူကိုစောဦးဆိုသူအဖော်တူပါလာပါသည်ကားပေါ်တွင်ထိုင်မိသောအခါနုတို့နောက်၌ကိုအောင်မြတ်တို့ကိုတွေ့လိုက်ရသည်လမ်းတစ်လျှောက်လုံးရှုခင်းများမှပြာမူခင်းတွင်ကျင်းခင်းတွင်ရွှေညောင်တကြားဆက်ကိုလည်းလှမ်းမြင်နေရသည်မမမြင့်ကြည်စံရာခင်းထဲကရေကန်ထဲမှဘေးကလေးတွေချစ်စရာနော်နင်းနုဖြူသည်ရေကူးနေသောဘေးကလေးများကိုကြည့်ကမြူးရှင်စွာပြောနေမိသည်ကဲနေကဂျပန်ဖြူတွေကလည်းလှလိုက်တာနူဒီဆရာဝန်ဖြစ်ကလေးကကလေးငယ်များမိခင်များဤကျမ်းမာရေးလုပ်ငန်းဈေးရုံလုပ်ငန်းတွေနှင့်သာနှမြုံနေခဲ့သူဖြစ်ရာမြမလာမြမရှုခင်းများနှင့်ဝင်းနေရသူတဦးဖြစ်သည်လှပသောရှုခင်းတဘာဝဤတော်တော်များငွေကြိုင်သောပန်းများတချင်းဆုံနေသောငှက်ကလေးများခြုံမွေးသောပြားရည်နှင်းနှင့်ပြားအုံများကိုမမြင်ဘူးမတွေ့ဘူးသာကြာခဲ့ပြီရွှေညာမှညောင်ရွှေသို့ရောက်စပြုလာပြီညောင်ရွှေတွင်ဟိုတယ်များကိုပုံစံအမျိုးမျိုးနှင့်စားတွေ့ရသည်မြမခရီးပို့ဆောင်ရေးဌာနစားတောက်ဆိုင်တွင်ခဏနားကြာပြီးမမမြင့်နှင့်ခိုးဆိုးဦးတို့က15ရံစီစဉ်လိုက်ကြသည်နှုတ်သည်ဇင်ရောကလေးတွေဝဲပြီး14နောက်လိုက်သည့်အခါငှက်စားကိုဇင်ရောပါဇက်ထဲတိတိဝင်အောင်မဖြစ်တဲ့ကိုအောင်မြင့်ကပြုံး၍နှုတ်လက်မှငှက်စားတို့ကိုလှမ်းယူကဇင်ရောငှက်နှုတ်သည့်အဟကိုချိန်၍ပြစ်ထည့်သည့်အခါနူကလက်ခုပ်တီးပြီးရှင်ပြုံးနေလေသည်ကိုအောင်မြတ်သည်နူကိုတစ်ချက်တစ်ချက်ငေး၍ကြည့်နေသည်ကိုမမမြင့်ကရိတ်မိပြီးပြုံးနေသည်အင်းလေးရေကားပြတောင်တန်းတွေကစိမ်မိခိုးငွေတွေကကန်းချေရင်တလူလူလေကတဖြူဖြူရွှေငင်းကမစုံဘယ်ဘဝဘယ်မှာမှစုံမီမသည်နူ၏စပင်များကလေထဲတွင်ဇင်ရောငှက်တို့နှင့်အတူပြန့်ဝဲနေသည်နူသည်စရုံးကိုတပတ်ရှိုးထုံလိုက်သည်န
Nuiye zibin a tig la ra bi. Kua miya ka, kamara top ka shukin miya ya yin nuiye la go ba paang yai ni di. Tang morin ting li dwi ka gonsang nui pong ta da lu, pui yi ni di. Tang dwi ka le, pong zan miyo miyo ni sa na dun da lu sing su le ya ba da ka. What the gin siya ro piya ye zang u doya aang, siya ro mishi wu yang u jwa re lu biyo za re, ta yu me siya ro e da be siya ro da ba si ma po. Nulai yang puang ni, mama mian jodoh itu, alam tu boleh tuja di. Wadikin surau wasajaya, biro wasajaya, eri kani wadikin yang alu kola lu, canggu le yang nama sepiu bi, wadikin nama tu ni dah nuye. Nenu piu di, si mama jang seli len cina do len canggu, ngaji ni mi di. Mama mian ye. Ini mah aku dah tui bila bini dorong nyawa lah. Hok bahaya mama mien cenderu leh rai dua sibu ni lah be. Nong nui leh dorong aneh thay ni deh. Seni deja biu bian ting ting mu aci mien lom mah. Ini ganji mending ngom mah. Pengi jang mah abian nui. Senyum nyaga leh naga leh la jah bian di. Tika gua mien tu kosa ulu. Senyum gua mati ah. Kena nene mai teh tu ceh wen lah do. Luni ingin nyaga. Dapun yai madan di ni zadi. Bira doji miya gu gong yen bi ji ni zadi. Manika mama mienu larunga te tsu miyo yai nui doro miya la dulu be. Gane ma le amai dui sumpita po miya la dulu be. Gane yi bi ngaro biya le ni da babi mama miye. Ta mi me de chun niya ma mori bi dari doro miya la ro. Sa li rang kwe kao bi sha mang niya lu. Alari biya gu ma nu sui miye. Hote, nubiora mene, ili genga shukin rui laare, ne migale izan daayare, jimnyo chun saikin rui, ii lega, yuaji rui ne, jibo zi gale, shi e. Chine li lore, ili deligo nu tichita, pangno upiya gule, yen chinyo bi puchin ni ra, ayin ga dibiri de maave puya ra, akhu korai puya ra mamo, nu ro tichpio ra be. Kua mye di, piyo nui na thao ni di, Sali shen pin wii yi miya da pa pa lun bian da ni ya. Nu yi miya na gali wii mo zan miya sin bi da miyo la ba ni di. Pao no upiya du yao ke za bi. Nu di sali ma ganji du agu rin. Ti cho malu pi toa ke bi me guo miya ka le gu len sui ta lai wii. Li me za. Nu yi ba bian nu nu di ni ye toa bi me. Ba ma ma pi talu gang ngong bi piya zang si du. Pi toa li di. Guo miya ni gu so uro di. Mama mingu sangmi nang ma pi lai la za di. Nu di da an da o ni piya gu jinyo zwa lepa pi pu di. Gu ao miya di nu dwe piya gu jinyo zwa pi shui cha pi di. Mama minga, nyan na lai de hi? Hu nao lai da pi, mama mingu miya sang gali tu lai li di. Tu na, piya zang zang au duin ini basu ini long zi miya doa yao zi za ya. Nu ni mama mingu lu jing gui doa pi Dia yau tu saja, lonceng niya, yuiche jinie midi. Nu, baru yui ni ale. Oh, lonceng yui pasuri dah, webin ni bayo la. Pasuri kali niya lagi la, pepe bula, betul bula sahun ni le. Nu bah mama pi kangong lagi. Cina bula, kuah niya ka, niya nadi di ni, lemi lagi u, nu ka, aku ka niya lonceng simping ngai doa di. Cina ka, nubu ini temen biagli welari, nune tig lai de, amat dia lekah ma. Nui lete tu, sekuai kali dekhu tebi, si ka amnya thado do guamnya in haujogu, jika nudi tapian dece cahai midi. Saya temen zainui lihat asongui ni leza sajaya, kusongui mami nuga tinenui bodi aja. Kian jendi saking cahing adi, takwa bedi demodi rui aja, biani jadi. Nune kuwa miya duga deisei swapshin shetamin jingu da ngosa ni jadi. To nao, deisei mugu pao tui ngā, nuga tu ni mnyan na chen saan thai ni di kuwa miya mnyan na gu sakhane moji lai li di. Shaini lu ma tima ni no kuwa miya. Nune sa tui ro kuwa miya bjore saka ka sani lu. Nu bahi di pya ni da la. Kuwa miya di nu yi piu su nunya ni do mnyan na gali ni. Jini dapa ni do miya longa li gu lan zi yin behe di zan swa bian pi ni di. Mama mi ngā, nama le hen ni na uza longu. Da yaw da le zi,
ထူးဆန်းသလိုကြည်နေသည်အင်ရင်ဇလန်လေးရဲ့ပထမပိုင်းပြီးဆုံးပါပြီငွေရေးသားသူဆီယာမယုရီခင်ဦးဟာကာရဝပြုလျက်ကျေးဇူးတင်ရှိပါတယ်ဒုတိယပိုင်းဇသိမ်းပိုင်းကိုလည်းဆက်လက်ဆောင်မြောအားပေးကြပါအောင်ရှင်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်မြန်မာစာရေးဆရာကြီးများရဲ့ဝတ္ထုကောင်းများကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီး notification လေးကိုနှိပ်သွားပေးဖို့မြစ်တာရက်ခံပန်ကြားအပ်ပါတယ်ရှင်